အားလုံးပဲမင်္ဂလာပါနော်ကျွန်တော်ဒီနေ့တော့စီးချိုတိုင်းတာလေးကိုကျွန်တော်ရှင်းပြပြောပြတော့မှာဖြစ်ပါတယ်အဲ့တော့စီးချိုတိုင်းမယ်ဆိုရင်ကျွန်တော်တို့ဘာသိရမလဲဆိုတော့စီးချိုဘယ်ချိန်မှာတိုင်းမှာလဲဆိုတာကိုပထမဆုံးသိရမှာဖြစ်တယ်အခုဆိုလို့ရှိရင်အခုကဒါမနက်၈နာရီကျော်ကျော်ဖြစ်တဲ့အတွက်ကြောင့်စီးချိုတိုင်းတာကမနက်ပိုင်းစီးချိုတိုင်းတာဖြစ်ပါလိမ့်မယ်ပြီးရင်လည်းကျွန်တော်စီးချိုနဲ့ပတ်သက်တဲ့ theory ပိုင်းဆိုင်ရာပေါ့နော်ရှင်းပြပြောပြပေးသွားမှာဖြစ်ပါတယ်လောလောဆယ်တော့စီးချိုကိုဘယ်လိုတိုင်းရမလဲဆိုတာသိတင်တာဖြစ်တဲ့အတွက်ကြောင့်စီးချိုတိုင်းနဲ့စက်တွေရဲ့စီးချိုဘယ်လိုတိုင်းလဲဆိုတာကိုကျွန်တော်ရှင်းပြပြောပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာအဲ့တော့အခုဒီမှာကျွန်တော်ဒီကင်မရာထဲမှာတွေ့ရမယ့်အတိုင်းပဲတရာဆိုတဲ့စီးချိုဆက်ရဲ့သူ့ရဲ့ test တွေ့လေးတွေတွေ့ပါလိမ့်မယ်သူ့ရဲ့ဒီတရာဆက်မှာဆိုလို့ရှိရင် TD 426ကို TD 4238ဆိုပြီးတော့ကုတ်နံပါတ်2ခုပါတာတွေ့ပါလိမ့်မယ်အဲ့တော့ဘာကွာသွားတာလဲဆိုတော့ဒီလက်ဟောင်းဆိုလို့ရှိရင်သူက TD 4238ဖြစ်ပြီးတော့လက်တစ်ဖြစ်တဲ့ဆက်အစ်စ်ဆိုလို့ရှိရင် TD 4260ဖြစ်တယ်အဲ့တော့ဒီပုံလေးနဲ့အခုဒီမှာ M ဆိုတဲ့ဒီစကလုံးနဲ့လည်းတွားတိုက်ကြည့်မယ်ဆိုရင်တတိထားမိလိမ့်မယ်အခုကျွန်တော်စစ်ပြမှာကဆက်အစ်စ်နဲ့စစ်ပြမှာဖြစ်တယ်သူက TD 4260ဆိုတဲ့ဆက်ဖြစ်ပါတယ်အဲ့တော့ဒီမှာဒီ strip ပြားပုံမှာလဲစာရေးထားတယ် TD 4238 TD 4260နောက်ပြီးတော့သူ့ရဲ့ expire date က2022ဇွန်လပိုင်းဖြစ်တယ်အခုကျွန်တော်တို့ရောက်ရှိနေတာက2022 match လဆိုတဲ့အတွက်ကြောင့်စစ်လို့ရပါတယ်နော်အဲ့တော့ဒါကတော့ strip ပြားဖြစ်တယ်ဒါကသွေးဖောက်ဖို့အတွက် app ဖြစ်တယ်ဒါကကြတော့ဒါဟိုပါပေါ့နော်ဒါသွေးဖောက်ဖို့အတွက်ဟိုပါဆက်ပေါ့နော်ဒါ app ဖြစ်တယ်နော်ကျွန်တော်တခါတည်းတိုင်းပြလိုက်ပါတော့မယ်နော်ဒါကအရက်ပြန်နော်အရက်ပြန်ကိုကျွန်တော်အရက်ပြန်နဲ့ခွန်းနဲ့ကိုကျွန်တော်ဒီလိုပလင်းလေးနဲ့ထည့်ထားတာဖြစ်တယ်နော်အဲ့တော့ဒါအရက်ပြန်နဲ့ခွန်းခဏထုတ်တာနော်အဲ့ဒီမှာကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်အက်အရင်ထည့်ပါမယ်အက်ကိုဒီသွေးဖောက်ဖို့အတွက်အက်ကိုဒီလိုပြင်ဆင်မယ်လို့ထည့်မယ်နော်ထည့်မယ်ထည့်ပြီးတော့ကျွန်တော်ဒါလက်လေးနဲ့တာတာလေးလှည့်လိုက်လှည့်လိုက်တဲ့အခါကျရင်သူကအခွန်ကျွတ်သွားလိမ့်မယ်နော်ခွန်ကျွတ်သွားမယ်ကျွတ်တိုင်းဒီမှာအက်ကမြင်နေရပြီเนาะမြင်နေရပြီကျွန်တော်ဒီလိုလေးဖုံးလိုက်မယ်เนาะအဲဒါလေးကအဲဒါဟိုပါဗောနော်ပြင်ပစ္စတင်ကိုဆွဲလိုက်မယ်เนาะပစ္စင်ဆွဲပြီးတော့ဒီခလုတ်လေးနှိပ်လိုက်တာ ਨੇ သူကလက်ထိတ်ကိုလာပြီးတော့ဖောက်မှာဖြစ်တယ်เนาะဒါကတော့အက်ကိုပြင်ဆင်ပုံဗောနော်ဒါကတော့ strip ပြเนาะ strip ပြ strip ပြကဒီတဒါဆိုတဲ့ဆက်ရဲ့ဒီထိတ်မှာဒီလိုမျိုးတက်ရမှာဖြစ်တယ်အဲ့တော့ပထမဆုံးအနေနဲ့ဒီမှာသူ့ရဲ့ဒီမှာအရာလေးပေးထားတယ်အဲ့အရာလေးတိုင်းပဲဖောက်လိုက်မယ်เนาะအရာလေးတိုင်းပဲဖောက်လိုက်မယ်ပေါ်လိုက်ရင်ဒီမှာသူ့ဟွာလေးပေါ်လာပြီပေါ်လာတဲ့ခါကျရင်သူ့ရာနေထုတ်လိုက်ထုတ်လိုက်ရင်ဒီမှာမြားပုံစံလေးပြလာလိမ့်မယ်နော်မြားပုံစံလေးဒီမြားလေးတိုင်းပဲမြားရဲ့ဦးတီရာလေးတိုင်းပဲဆက်ကိုဒီမှာထည့်လိုက်နော်ထည့်လိုက်နော်โอเคဒါဆိုသူကသူကတီးဆိုပြီးတော့အတန်လေးမြည်လာမယ်ပြီးတော့အခုလိုမျိုးသူကဒီမှာသွေးဆက်လေးမှိတ်တုတ်မှိတ်တုတ်ပုံလေးသွေးဆက်လေးပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပေါ်ပြောက်လိုက်ပုံလေးပေါ်လာပြီဒါဆိုလို့ရှိရင်ဒါသွေးဖောက်လို့ရသွားပြီဖြစ်တယ်အခုကျွန်တော်လက်ကနေသွေးဖောက်မယ်သွေးဖောက်တဲ့အခါကျတော့ကျွန်တော်ကညာတန်ဖြစ်တဲ့အတွက်ကြောင့်ဘယ်ဘက်လက်မှာဖောက်မယ်ပေါ့နော်ဖောက်တဲ့အခါကျရင်လက်မရှိတယ်လက်ညိုးလက်ကလေးလက်တကြွယ်လက်တန်းရှိတယ်အဲ့တော့လက်ငါးချောင်းလုံးဖောက်လို့ရတာမှန်ပေမဲ့ကိုကဖောက်ပြီးသွားလို့ရှိရင်လက်မလေးနဲ့ဖိရမှာဖြစ်တဲ့အတွက်ကြောင့်လက်ကလေးဒါမှမဟုတ်ရင်လက်တကြွယ်မှာဖောက်တယ်ဆိုရင်အဆင်ပြေတယ်လက်ညိုးကိုလည်းတိတ်မတုံးဘာဖြစ်လို့လဲဆိုတော့လက်ညိုးကကြတော့ကျွန်တော်တို့အသုံးပြုရမယ်တခါလေတချို့စာရေးရမယ်နော်အဲ့ဒါမျိုးကြရင်လက်ညိုးကိုဖောက်ထားတဲ့အခါကျတော့ကိုယ့်အတွက်အဆင်မပြေဘူးပေါ့နော်အဲ့တော့လက်ကလေးနဲ့လက်တကြွယ်ဖောက်လို့ရတယ်လက်ကလေးနဲ့လက်တကြွယ်ဖောက်တဲ့အခါကျရင်လေသူကလက်မနဲ့နီးတဲ့ဘက်ခြမ်းပေါ့နော်အဲဒီလိုပေါ့နော်ဒီလိုလက်မနဲ့နီးတဲ့ဘက်ခြမ်းကိုဖောက်တယ်ဆိုရင်သူကပြီးရင်ဖိတဲ့အခါကျရင်ဒါသွေးထွက်တဲ့နေရာလေးကိုလက်နဲ့ဖိတဲ့အခါကျရင်အဆင်ပြေတယ်နော်ဒါကြောင့်မို့ကျွန်တော်အခုတော့လက်ကလေးနဲ့ဖောက်ပြပါမယ်နော်ဖောက်မယ်ဆိုတော့ကျွန်တော်ကဒီဘက်မှာလက်နဲ့အရက်လက်ကိုအရက်ပြန်ရင်ဂွန်းရင်နဲ့တုတ်လိုက်တယ်တုတ်ပြီးတော့သူကခဏလေးစောင့်ပါမယ်နော်ချစ်ချင်းမဖောက်ပါဘူးနော်ချစ်ချင်းဖောက်တဲ့အခါကျရင်အဖြေကအရက်ပြန်အနေနဲ့ရောနေပြီးတော့အဖြေမှားတက်ပါတယ်နော်အဲ့တော့အခုဒီမှာဆိုရင်လက်ကလေးကိုဖိထားတယ်ဖိပြီးတော့နော်ခလုတ်နှိပ်လိုက်ပါမယ်နော်ခလုတ်နှိပ်လိုက်မယ်မှသွေးထွက်လာလိမ့်မယ်သွေးထွက်လာတဲ့အခါကျရင်ဒီထိတ်ကဆက်လေးနဲ့တေးလိုက်ပါမယ်နော်တေးုံလေးပဲတေးလိုက်ရုံပဲ5 4 3 2 1 116ဖြစ်ပါတယ်နော်အဲ့တော့ဒါကကျွန်တော်ရဲ့မနက်ခင်းသွေးဖောက်တာ116ဖြစ်ပါတယ်ဒါလေးကိုတစ်ချက်မှတ်ထားမယ်ပြီးတော့ပြန်ထုတ်တဲ့အခါကျရင်ဘယ်လိုထုတ်မလဲပေါ့နော်ပြန်ထုတ်တဲ့အခါကျရင်ဒီမှာ तू ကဟိုဟာလေးရှိရယ်နော်သူ့ရဲ့ဟိုဟာခလုတ်လေးလိုဟာမျိုးလေးရှိရယ်ဒီတဲကိုထည့်လိုက်ထည့်ပြီးတော့ဒီလိုတွန်းလိုက်တွန်းလိုက်ရင်သူ့လိုလိုထွက်သွားမယ်ဒီမှာ off ဆိုရင်ဒါပိတ်သွားပြီဖြစ်တယ်အဲ့တော့ခုနက
Jono api dia dasar cakup dasar macam ni. Biro siju ni pada biro titin titai dalihu jono simpia apa main, no? Siju tine sabo, no? Aro guna kata siju tine sabo, inggalai lu belu kore tu lo. Glucometer kobar, no? Dalihu dia main, no? Glucometer kobar. Biro di siju tine kaji unit bo, no? Tu ye ตัวยูนิคอันนั้นคุ้มสิบาทเลยมิลลิกรัมบาทเดซิลิตรตัวสิเลยถ้ามาโมโหยิ่งบรรลุตายเลยตัวมิลลิโมบ่เนาะมิลลิโมบ่ลิตรตัวอะไรสิบาทนั่นคุ้มสิเลยแต่เมื่อดีนี้มาเราจะนึกว่ามิลลิกรัมบาทเดซิลิตรเนี่ยเป็นอะไรกันท่าบีโอสิบาทเนาะคุ้มสิเลยแต่เมื่อดีนี้มาเราจะนึกว่ามิลลิกรัมบาทเดซิลิตรเนี่ยเป็นอะไรกันท่าบีโอสิบาทเนาะคุ้มสิเลยแต่เมื่อดีนี้มาเราจะนึกว่ามิลลิกรัมบาทเดซิลิตรเนี่ยเป็นอะไรกันท่าบีโอสิบ
ตัวเองเนาะอาซาซาบีตัวผ่าดาลาสุดาหมูดีบีรออภิยาก้อยเลยหมูสีบาร์เนาะเออไปรู้เลยสุดอ่ะจันทร์พี่อยากบอกไหมจันทร์รู้อ่ะดีอาซาเช่นไหนมาซาเป็นตัวผ่าดาเออาซาซาบีรอตัวผ่าดาเออภิยาคู่อ่ะมาดูเบาเนาะอาซาเช่นไหนมาซาเป็นเนี่ยมันนักขึ้นตัวผ่าดาก็เด็กเกลือเตียนเนสเซมิลลิกรัมป่าเดซิลิตรเออเอาสูรุษิง แต่สิลิตรเออเอาสูรุษิงแต่ยาเสียเสมิลลิกรัมป่าเดซิลิตรเออเอาสูงสี่จุไม่ใช่หูเปล่าเลยคนนี้ก็จะน้องพ่อเลยเดตัวพ่อเลยข้าจะรู้จะน้องตัวพี่อ่ะแต่ยาเดซิลิตรเออมิลลิกรัมป่าเดซิลิตรเออตัวละตัวยาบาลเลยไหมเนาะไอ้รอแต่มันเนี่ยสามสามกี่มาพ่อได้แต่ยาเดซิลิตรเออจังสี่จุรอไม่ใช่หู ตัวเนาะตัวเนาะที่กันนั้นยาส่วนเนาะบาเบลูยาเลยตัวเนาะสี่จุจูเส้นมาเนาะสี่นี่รับเชื่อไปเลยสรุปแล้วก็สี่จุเราไม่พิจารณาไปไหมแต่นี่จะเช่นยังไงสี่จุพิจารณาในเนี่ยเช่นนี้สิบาทเลยแล้วที่ยาเดซิลิตรก็บาที่เป็นตัวยาดีเลยสรุปจันทร์ว่าแต่ก็สี่จุสี่นี่เลยลุยเดียวพิจารณาเลยแล้วสี่จุ สี่จุเทนเตมูกะแต่อันเดิมมาเป็นสี่เดสุดท้ายบอกว่าเตียนเนี่ยเสร็จเราไม่เจอแต่เมื่อเตียนเนี่ยเสร็จเราแก่นี่เดแล้วทุลุ่งสี่เดแต่เมื่อสี่จุเทนเตมูกะแต่อันเดิมมาเป็นป่านี่เดรู้เลยที่เป็นตัวยาวได้พี่ป่าเลยแล้วทีนี้มาจันทร์ก็ดีสักโลดีเก่งกันนั่นคู่เลยจันทร์เนี่ยลิชิมพิอาดีอะไรสิบาทเลยที่เตียนเนี่ยเสร็จมิลลิกรัมบาทสี่ลิตรเอ๋ที่เตียนเสร็จมิลลิกรัมบาทสี่ลิตรเอ๋ตัวละที่สั้นเนี่ยตายเนี่ย พี่ตัวกูพยายามเลี้ยงลูกเว้ยกันนั้นกูนี่เนี่ยชิมพี่เอาเปล่าเลยได้พี่เด้แต่แกรู้สาวดีเดมากะเนาะดีเสบียงสาวดีเดมากะแต่เมื่อเช้าดีลูกตีจ้ามาเข้าเบาเนาะอ๋อดีเตียนเส้นยามาแต่แกตะเคยกันมาสิสิเดขาใจเตียเตียตะเสบเนาะเตียตะเสเนี่ยพี่ตาพี่เด้ดีเตียสิเสสุรากะรู้แต่เอาตะเคยกันมาสิสิเดพี่อยู่เลยเตียสิเสเนี่ยพี่เด้จันทร์สุรุราบ่าวเปล่าเลยตัวรู้แต่เส้นเนี่ยกูอ่ะกู ไอ้มาตายเนี่ยข้าใจไม่อยากเลี้ยงลูกที่กันนั่นเลยเว้ยมาทากันนะพี่เด้อ่ะเราเปลี่ยนช่องว่าไม่สูงสี่จุดตายเนี่ยสักกูจันทร์รู้ว่ากลูโคมิดาลูกคอเลยตู้กูตายได้ยูนิกามิลลิกรัมบาทสิลิตาดามามุ่ยมิลลิโมบาลิตาเนี่ยตายเนี่ยแต่แม่ดีมาเรามิลลิกรัมบาทสิลิตาเนี่ยเป็นเชื่อไหมเชื่อไหม อาซาเมซาเป็นตัวผู้ดากาเตียนเนี่ยเสียเอาส่วนนี้แต่สี่จูไม่ใช่หูอาซาซาบีนนายนาวไปแต่มาโมงใจเดชเชิงพาวจีเตียเสียเอาส่วนนี้สี่จูไม่ใช่หูแต่แกรู้มันเนี่ยมันเนี่ยไปมาตัวผู้ดากาเชนายอาซาเมซาเป็นตัวผู้ดากาเตียนเนี่ยเสียเจ้าหนี้เดชส่วนนี้สี่จูสี่เดอาซาซาบีตัวผู้ดากาเตียเสียเจ้าหนี้เดชส่วนนี้สี่จูสี่เดรู้แต่มาดับเฉพาะเลย ถ้าตัวลูกชิ้นเนาะจะน้องที่มาเลยเนาะจะน้องเอ็ดดีวิดีโอไฟนี้กันนี่วิดีโอสี่จูเนี่ยเป็นตัววิดีโอสี่จูในปัตตาบิโรสี่จูเอ็ดยูนิตเดียวปลุกผ้าเมื่อสุราอ่ะพูดดูตาลีโดยาตัวเมื่อลูกยองจีบาร์เดทีวิดีโอไฟนี้กันนี่อ่ะที่ปีนี้ลีโดตัวเลยตัวนี้กลุ่มยูเวตเงี้ยจีนี่ไม่สวยดีสวยมีตาจีนี่ตียาวเนาะทีวิดีโอไฟนี้กูไล่เดินเชื่อได้ปีโลวิดีโอกูนี่ไปจับเอาเขมียสีว่าพูดดูตาเนี่ยปัตตาบิโรสี่ปีนี้พูดดู
จนาการนี่เลยกินวิจาบาจิลุเลยสนับยุบไปบาร์เลยเนาะ